Kurka, Janotame, Janaga, mysql, mysql, mysql database go secure installation loaded by bono. Janodiniama, SunOS 8 net, San Piabami. A carry qua SunOS 7 tone, Tamo Uvaru Dona Swing, Kugema, how to install mysql for SunOS 7. Tomo Uvandu. ဒါမျိုးရှာပြီးတော့တွင်းလို့ရတယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်က SunOS 8နဲ့တရုပ်ပြသွားမယ်ပေါ့နော်အဲတော့ကျွန်တော် SunOS 8ထဲကို remote နဲ့ဝင်လိုက်မယ် SSH root root at 192.168.5.101 ဒါက SunOS 8 server အဖြစ်အသုံးပြုမဲ့စက်ရဲ့ IP ပေါ့နော်ပြီးရင် -p သူရဲ့ SSH port number 50145 default port number က22ပေါ့နော်ဒီနေရာမှာကျွန်တော်က SSH ကို secure ဖြစ်အောင် port number ပြောင်းထားတာပေါ့နော် okay ပြီးရင် mysql ကိုသွင်းမယ်ဆိုရင် run install at mysql database ထဲမှာများသောအားဖြင့်ဘာအချက်လက်တွေထားလဲဆိုတော့ username တွေ password တွေ login request တွေပေါ့နော်ဒါတွေကိုသိမ်းထားတာများတယ်ပေါ့နော်ဒါကြောင့်သူကို data တွေသိမ်းထားတဲ့အတွက် database လို့ခေါ်တာပေါ့နော်အဲ့တော့ mysql database ကိုသုံးမှာ database တွေအများကြီးရှိတယ်ပေါ့နော် oracle လို့ဘာလို့ကကြတော့ license နဲ့ဝယ်သုံးရတယ် mysql မှာလည်း enterprise edition ဆိုရင် license နဲ့ပဲဝယ်သုံးရတယ်ပေါ့နော်အခုကျွန်တော်တို့မှာက mysql ရဲ့ free edition ပေါ့နော် community edition သူ့ကိုဘယ်ကပိုင်လဲဆိုတော့ oracle ကပိုင်တယ်ပေါ့နော်အခုနောက်ပိုင်းမှာ mariadb ဆိုပြီးတော့လည်းခေတ်စားလာတယ်သူကဘာလဲဆိုတော့ mysql ကို oracle ကပိုင်သွားပြီးတဲ့နောက်မှာ mysql ကိုရေးခဲ့တဲ့ developer ကနေပြီးတော့မှ mariadb ဆိုပြီးတော့ထပ်ပြီးတော့သူကအသစ်ထုတ်လိုက်တာပေါ့နော် command တွေအားလုံးကတော့အကုန်လုံးကြီးပါထပ်တူပါပဲเนาะအရင်ကြီးကွာဟမှုမရှိဘူးပေါ့เนาะအဲ့တော့တွင်းလိုက်အောင် internet connection ကောင်းလို့ရှိရင်မြန်တယ်ပေါ့เนาะ wire ကိုနှိပ်မယ် enter ဒါသူသွင်းမဲ့ package တွေကိုပြထားတာเนาะဒီမှာ50ကျော်ပဲရှိသေးတယ်เนาะ percent အောက်မှာ60ကျော်โอเคနည်းနည်းလေးစောင့်ရတယ်เนาะ
okay complete ဖြစ်သွားပြီเนาะအဲ့တော့ CLE ရ clear mysql service ကိုကျွန်တော်တို့ start လုပ်မယ် s1stmctl star start mysql d အစပိုင်းမှာနည်းနည်းကြာတယ်ပေါ့နော်system ctl start mysql d ဘာကြောင့်ကိုဒီလောက်တော့များကြာနေရတယ်လဲကိုရင်သူလိုအပ်တဲ့ process တွေကို run လို့ကြာတာပေါ့နော်ကြာတော့လေတီးခံပြီးစောင့်ပေးရတာပေါ့โอเคရပြီเนาะ step ပြီးပြန်ဖွင့်လို့ရှိရင်လဲ run နေအောင်လို့ s1stmctl enable mysql d okay CLE ရ clear status နဲ့ကြည့်တိုင်းမယ် s1stmctl statu status mysql d ဒါဆိုရင် active running ဖြစ်နေတယ်ပေါ့နော်ဒါဆို active ဖြစ်နေတယ် run နေတယ်ပေါ့ပြန်ထွက်မယ် keyboard ပေါ် q key ကိုနှိပ်မယ် quit CLE ရ clear ဒါဆိုရင် mysql database service ကိုတွင်းပြီးသွားပြီဒါပေမဲ့ကျွန်တော်တို့ configure လုပ်ပေးဖို့လိုတယ်သူက database ထဲကိုဝင်မယ်ဆိုရင် user name password တွေနဲ့ဝင်ရတာပေါ့နော်အဲဒါကြောင့် configure လုပ်ပေးဖို့လိုတယ်ဘယ် command ကို run ပြီးတော့ configure လုပ်ရမလဲဆိုတော့ mysql underscore secure ပြီးရင် tag key လေးတွန်းလိုက် installation ဆိုပြီးသူဟာသူဆက်ရိုက်သွားတယ်ပြီးရင် enterမှာသူကဘာကိုအရင်ဆုံးစမေးလဲဆိုတော့ validate password component can be used to test passwords and improve security it checks the strength of password and allows the user to set only those passwords which are secure and named တကယ်လို့ကျွန်တော်တို့ကဒီနေရာမှာ while နဲ့ enter comment ဆိုရင် password ကိုလွယ်ကူကူမှတ်မိတာတွေဥပမာနှုတ်ပုံလေးနံပါတ်တို့နာမည်တို့ဒါမျိုးတွေရိုက်လို့မရတော့ဘူး password ကိုနည်းနည်းရှုပ်ထွေးလေးပေးရမယ်ဆိုတဲ့သဘောပေါ့နော်ဥပမာဆိုလို့ရှိရင် capital letter တွေပါမယ်ပြီးလို့ရှိရင်ကဏန်းတွေပါမယ်ပြီးလို့ရှိရင် special character တွေပါမယ်ဒါမျိုးအချက်လက်တွေနဲ့ကိုက်ညီမှအဲ့ password ကို तू ကလက်ခံမယ်ဆိုတဲ့သဘောပေါ့နော် while လို့နှိပ်ပြီး enter ခေါက်လိုက်ရင် while လို့နှိပ်မယ် enter ခေါက်မယ်သဘောတူပါတယ်ပေါ့နော် तू ကဒီမှာမှ password ရဲ့ခိုင်မာမှု strong ဖြစ်မှုပေါ့နော် strong password ဖြစ်မှုကိုlow medium strong ဆိုပြီးအပိုင်း၃ပိုင်းသူကခွဲထားတယ် low ဆိုရင်အနည်းဆုံး၈လုံးရှိရမယ် medium ဆိုရင်လည်း၈လုံးရှိရမယ်ဒါပေမဲ့ဘာတွေပါရမယ်ဆိုရင်ဒီမှာဆိုရင်သူသတ်မှတ်ထားတယ်ကဏန်းတွေပါရမယ် numeric mid case capital letter ရော small letter ရောပါရမယ်ပြီးရင် and special character တွေပါရမယ်ပြီးရင် strong ဖြစ်ဆုံးဆိုလို့ရှိရင်ဒီနေရာမှာ၈လုံးပဲဒါပေမဲ့ဘာတွေပါမယ်ဆိုရင်တခုကပို့သွားတယ် dictionary ရှုပ်ထွေးတဲ့ password တွေအပြင် dictionary လည်း
ပါရမယ်ပေါ့နော်အဲ့တော့ကိုက password level ဘယ်လောက်ကိုရွေးမှာလဲ0ဆိုရင် low 1ဆိုရင် medium 2ဆိုရင် strong ပေါ့နော်အဲ့တော့2ကိုရွေးလိုက်မယ်2 enter အဲ့မှာဘာပြောလဲဆိုတော့ please set the password for root here တဲ့ mysql database မှာလဲဘယ်အကောင့်ကငကိုတွေကပါလာလဲဆိုတော့ root root ဆိုတဲ့အကောင့်ကငကိုတွေကပါလာတယ်အဲ့အတွက် password ပေးရမှာပေါ့နော်ဒါမှကျွန်တော်တို့ mysql database ထဲကိုဝင်လို့ရမယ်ကျွန်တော်တို့ database တွေစောက်ထားတို့ value တွေထည့်ထားတို့ဒါမျိုးတွေလုပ်လို့ရမယ်ပေါ့နော်ဒါကတော့ database admin တွေရဲ့အပိုင်းပေါ့ system မှာတော့ installation ကို secure ရှိရှိနဲ့လုပ်ပေးဖို့လိုတာပေါ့နော်အဲ့တော့ password ပေးမယ်ဆိုတော့သူကလွယ်ကူပေးလို့မရတော့ဘူးကဏ္ဍလဲပါရမယ်ဆိုတော့ကျွန်တော်ကဘာပေးလိုက်မယ်ဆိုတော့ YG ဒီအသေး29971384ဒေါ်လာလို့ပေးလိုက်ဒါဆိုရင် capital letter small letter တွေပါသွားပြီကဏ္ဍတွေပါသွားပြီ special character ပါသွားပြီပြီးရင် dictionary လဲပါရအောင်မှာဒီမှာလေ dictionary လဲပါအောင်မှာဆိုတော့ကျွန်တော်ကဘာထပ်ပေးမှာဆိုတော့ book book အဲ့တော့ YGT 29971384 BOK dollar BOK book ပေါ့နော်ပြီးရင် enter တော့ထပ်ရိုက်ခိုင်းတယ်အဲကြောင့် YGT 29971384 dollar BOK book ဒါတော့တော်တော်လွယ်နေသေးတယ်နော်အမှန်အဲ့ဒါရွှေ့ထွေရရမှာကိုယ့်ကို password တွေရွှေ့ထွေရိုက်ပြီးတော့မိတ်လည်းမသွားနဲ့ပေါ့နော်ကိုယ့်ကိုလွန်ကျွံတဲ့နေရာမှာအဲ့ဒါတွေကိုတင်ထားသင့်တယ်ပေါ့နော်တော့ရှစ်လုံးဆိုပေမဲ့ရှစ်လုံးတက်ပို့ပြီးရိုက်လို့လည်းဘာမှမဖြစ်ဘူးပေါ့နော်ရှစ်လုံးတက်တော့ရောလို့မရဘူးပေါ့နော်ဒီမှာတော့ရေးထားတယ်လေ greater than or equal 8ရှစ်လုံးနဲ့ညီရင်ညီမညီရင်အဲ့ဒါပို့ပြီးများလို့ရတယ် greater than ပါတယ်ပေါ့နော်ဒီမှာ greater than နဲ့ဟုတ်ပြီ estimated strength of the password 100 password က100 level 100ထိခိုင်မာမှုရှိနေပြီပေါ့နော်အဲ့တော့ဒီဟာကိုလက်ခံလာတဲ့သိမ်းမှလာတဲ့ဒီ password အဲ့တော့ press y ဒါမှမဟုတ်ရင် yes လို့ရိုက် enter okay ဒါဆိုရင် root user account အတွက် password ပေးပြီးသွားပြီပေါ့နော်ပြီးရင် remove anonymous user ဆို anonymous root မဟုတ်ဘဲနဲ့တခြား anonymous user အနေနဲ့ login ဝင်လို့လည်းရတယ်ဒါကိုဖြတ်မှာလားတဲ့ anonymous user ကို remove လုပ်မှာလားပေါ့နော်အဲ့တော့လုပ်တင်တယ်ပေါ့နော် y နဲ့ enter ခေါက်နောက်ပြီးရင် disallow root login remotely ကိုယ့်ရဲ့ local set မှာမဟုတ်ဘဲနဲ့တခြားအဝေးကနေ remote နဲ့ root နဲ့ direct ဝင်တာကိုခွင့်မပြုပါဘူးတဲ့သဘောတူရင် yes ပေါ့နော် yes သို့မဟုတ် y လို့နှိပ် enter ခေါက် remove test database and access to it စမ်းသပ်ဖို့အတွက်စောက်ထားတဲ့ database နဲ့အဲ့ဒီ database ကို access လုပ်တာကိုဖယ်ရှားမလားတဲ့ဖယ်ရှားသင့်တယ်နော်ဘာကြောင့်လဲဆိုတော့ဒီ test လုပ်တဲ့ database ကြီးကိုရသွားလို့ရှိရင်ကျန်တဲ့ဟာတွေကပါ security ထိခိုက်နိုင်တယ်ပေါ့နော်ဒါကြီးက test လုပ်ဆရာမလိုဘူးဆိုရင်ဖြုတ်ပစ်တင်တယ်ပေါ့နော် y လို့နှိပ် enter ခေါက်ဒါဆိုရင်စောစောကသတ်မှတ်လိုက်တဲ့ configuration တွေကို save လုပ်မယ်ပေါ့နော် reload privilege tables နောက်လုတ်ပိုင်ခွင့်တွေနဲ့ပတ်သက်တဲ့ table တွေကိုသူ reload ပြန်လုပ်တော့မယ် config တွေကိုသူက mysql database တို့ oracle တို့ mariadb တို့မှာ data တွေကိုဘာနဲ့သိမ်းလဲဆိုတော့သူက table နဲ့သိမ်းတာပေါ့နော်ဥပမာ id 123ပြီးလို့ရှိရင် name အောက်ကမောင်အောင်လှပေါ့နော်ဒါမျိုးတွေဟို excel sheet တွေလိုမျိုးပေါ့နော်သဘောတရားပြောရင်ဒါမျိုး data တွေကိုသိမ်းတာပေါ့အဲ့တော့အဲ့ privilege လုတ်ပိုင်ခွင့်တွေရှိတဲ့ table ကို reload လုပ်မယ်သဘောတူရင် y လို့နှိပ် enter ခေါက်ဒါဆိုရင်ဘာပြလဲဆိုတော့ဒီမှာ success ဖြစ်သွားပြီပေါ့နော် all done တဲ့ clear ဒါဆိုရင်ကျွန်တော်တို့ mysql database ထဲကို login ဝင်လို့ရပြီ login ဝင်တဲ့ command က mysql -u root root -p ဆိုရင် p password ပေါ့နော်
enter ဒါဆိုရင်ကျွန်တော်တို့စောစောပေးခဲ့တဲ့ password လေးကိုရိုက်ပေးရမယ် YGT သေး29971384 $BOK book enter ဒါဆိုရင် mysql database ထဲကိုကျွန်တော်တို့ရောက်သွားပြီပေါ့နော် user account တွေဘာတွေရှိတယ်သိချင် selec select star ရဲ့အဓိပ္ပာယ် asterisk ရဲ့အဓိပ္ပာယ် all ပေါ့နော်အကုန်လုံးကိုကြည့်မှာ from mysql.users users semicolon enter user မှာ s ပါသွားလို့လည်းCLE ရပေးရ sorry selec select user user from mysql.users user ဒါဆိုရင် mysql database ကိုစသွင်းလိုက်ကြတဲ့ကပါလာတဲ့ user တွေကိုမြင်ရမယ်ပေါ့နော်ဒီမှာဆိုရင် info cd မှာတော့ mysql.session တို့ဒါဆိုရင်စောစောကျွန်တော်တို့ password ပေးလိုက်တဲ့ root user account လေးပေါ့နော်ပြန်ထွက်မယ်ဆိုရင် exit exit okay အဲ့တော့ mysql database ရဲ့ secure installation ကိုကျွန်တော်ဒီလောက်နဲ့ပဲခံရကြစေတကယ်လို့ကိုက ubuntu တို့ server 7တို့ဘာလို့မှတင်မယ်ဆိုရှင် google ကနေရှာလိုက်ပေါ့နော် how to install mysql on server 7တို့မဟုတ် ubuntu ဒီလိုရှာလိုက်ပေါ့နော်ဒီနေရာမှာတော့ကျွန်တော်ကဒီ server ရဲ့ version 8နဲ့တရုပ်ပြသွားတာပါအဲ့တော့ဒီပြန်လောကထဲမှာနေမယ်ဆိုရင်တော့ google တို့ဘာလို့နေအိမ်နဲ့ကြမ်းပြန်လို့သွားနေရမယ်လို့ပြောရင်းနဲ့ပဲကျွန်တော် video record ကိုတခါရပြစီ